Bentley ဖွေးရဆိုရလေအဲ့အဲ့ချင်းလေးနာတက်မြတ်တော်ဆော်ထားတယ်ကိုလည်းဆော်ထားသေးအဲ့တချင်းလေးနဲ့ Bentley ဖွေးတယ်နေလည်းနေတီနေရလေအဆက်အသွယ်မရကြဘူးအဆက်အသွယ်မရဆိုရလေတယောက်တယောက်စိတ်ကောက်နေရပါတော့ဟဲ့ဟိုမလို့မတ်တယောက်နဲ့လေအစင်းလို့စိုင်းရင်မအစင်းအစင်းလေးပြောရနော်ဟမ်စီကငိုင်းပြေနာဘူးမသိလားအဲ့လိုပြောတာကိုကြီးကလည်းပြောလိုက်ရဲ့ဟုတ်တဲ့အိပ်ပဲကွာဆိုပြောချာအာကိုကြီးဟုတ်ပါဘူးကိုကြီးရတယ်ဘာလို့အဲ့လိုအမြဲရန်ပြင်တကြက်ကြက်နေသူများတဲ့တဲ့တူနေပါတော့ပြောရမဆိုရင် Believe in me need energy ဒီလို Believe ရတော့အဲ့ဒီအင်းလေးသူတချင်းရကြတော့ဗောနော်ဘလို့ဖြစ်ဘလို့ရဖြစ်တာလဲဆိုတော့ကိုကြီးအောင်မြင်မြန်ဗောနော်ကိုကြီးအောင်မြင်မြန်ကနေပြီးတော့မှဖုံးလှန့်ဆက်တာဗောနော်သူနဲ့ကလည်းအဆက်အသွယ်မရကြဘူးအဆက်အသွယ်မရဆိုတာလည်းတော့စိတ်ကောက်နေရပါဘောနော်သူမခေါ်ကိုမခေါ်နဲ့မခေါ်ပြစ်ဘူးအဲ့ဒီကကျွန်တော်မှသင်တန်းလေးတက်နေနေမမှတ်ရပါဘောနော်ဖုံးလှန့်ဆက်တော့အဆက်တော့ကိုင်းတော့ပါဦးတော်ပြီးတော့ငါ့ကိုအခုဒီပြစ်ထားပါဘောနော်မပြစ်ထားရလို့ငါလည်းမကင်ဘူးဆိုပြီးတော့စင်တာလည်းအော်ကန်လိုက်ပါမင်းလေးကိုကိုဘောနော်ဒါသတိရလို့ဆိုတော့ကန်လိုက်တာဘာပြောမှလည်းမသိဘူးဟယ်လိုလို့ပြောလာဟယ်လိုပြောပါလားပြောကိုကြီးကနေပြောအေးအင်းနေအင်းလေးသူတချင်ရိုက်ရှင်လာဘောနော်ရိုက်ရှင်နေဆိုရင်လည်းမနှက်ဖြန်နေအင်းလေးလာခဲ့အဲ့လိုပြောဟဲ့နောက်ညာလာဘောနော်အဲ့အင်းလေးသူချင်းရတယ်ကိုအရင်ကြိုက်တယ်လေဟိုစစတော့တော့တိုက်ပြမသိဘူးဟာတစ်တော့ပေါက်နေတာလေပန်းလေးမွှေးရဆိုရလေအဲ့အဲ့ချင်းလေးနာမြတ်တစ်တော့ဆော်ထားတယ်ကိုလည်းဆော်ထားသေးအဲ့ချင်းလေးနဲ့ဆော်ထားဒီလိုပန်းလေးပြာတော့ကလူချင်းနီးပါဟောဒါငါကိုကြီးချင်းပဲပေါ့နော်အရင်ကောင်းတာပဲဆိုအဲ့လိုလေးတွေးပြောဟုတ်ဒါသူ music video ရိုက်ရင်တော့ကောင်းမှာပဲဆိုတွေးခဲ့မိရပေါ့နော်အဲ့နဲ့အဲ့ဒီကြောင့်ဖုန်းဆက်တော့မှတကယ်ကြီးမှတ်မှတ်ရပါနော်စိတ်ထရတယ်အဲ့ရလေးရိုက်ချင်နေရကွာတိလားတော်လဲဆော်ထားဆိုအရန်ပြော်ွားပြော်ွားပြော်ရပ်ရင်းမလာမယ်ဆိုပြီးတော့မြို့မြို့ကိုလှမ်းပြောလိုက်အောင်မဆိုတော့နော်မြို့ခွန်းတောင်းလိုက်အောင်မယ်ဆိုပြီးတော့မြို့ဖုံးလက်ဆက်ပြောမှာအဲနောက်နေ့ကျတော့အင်းလေးသွားပြီးရိုက်ဖြစ်တာပါလို့ဟာပြင်စီချင်ကတော့မရအောင်မှာရဲ့ဒီဟိုဒီနေ့တမန်မလက်ပြန်သွားဒီနေ့ဆက်တာဆိုတော့လေအဲနဲ့ဟောကိုကြီးတို့ဟောအင်းကြီးရောလို့ဘယ်လိုမှလဲပေါ့နော်ဘာမှလည်းပြင်စီရသေးတော့လို့ဒီဇိုင်းနိုင်ပိုင်းနဲ့လည်းမပြောရသေးပေါ့နော်ဟောပြောရတယ်ဘာမှဖြစ်ဘူးလေလူဝဲလာခဲ့လိုက်တယ်ဟိုမှာအကုန်စီစဉ်မိမယ်ကိုကြီးပြောအဲဟုတ်ပြီဟုတ်ပြီဟောကိုလည်းရိုက်ရှင်စောနေဒီတိုင်းလူကြီးပဲသွားလိုက်တာအဲဟိုရတော့မှာပေါ့နော်အဲအင်းလေးကပေါ့နော်အဲဒီအထည်ဆိုင်ကြီးမှာကိုကြီးလိုက်ဝယ်ပေးရပြီးတော့မိတ်ကပ်ကလည်းပေါ့နော်အဲမှာရှိနေမိတ်ကပ်အတဲဆိုင်ပေါ့နော်အဲသူပြင်မိပါအဲအကုန်အဆင်ပြေသွားပါရှင့်ဘလို့ခံစားရလဲဆိုအတိုင်းမသိဝမ်းသာတယ်ဘာဖြစ်ဆိုအဲ့တချင်အရန်ကြိုက်တာသိလားအဲ TikTok လေးဆော့ထားတာလေအဲ viewer လည်းအများကြီးပဲအဲ TikTok လေးပေါ့နော်အဲကိုကြီးရဲ့အင်းလေးသူချင်းလေးနဲ့တော့ကြောက် viewer လည်းအများကြီးရတယ်ပြီးတော့ like တွေလည်းပေါ့အသေးလေးလည်းအများကြီးရပါတော့ခင်ဗျာဟဲ့ဒီချင်းလေးတော်တော်ကောင်းတာပဲဆိုပြီးတော့အဲ့လေခဏခဏဖွင့်ကြည့်နေအမေကလည်းကြိုက်တယ်အမေကလည်းပေါ့နော်အဲ့တချင်းဆိုပါသက်ဆိုရဲမိဖို့ကြောင့်ပါလည်းလုံးနေအဲ့လေးဆိုနေတယ်ကိုနေပါတော့အဲ့လိုမျိုးကြိုက်နေရတယ်ပြီးတော့ရိုက်မယ်လို့ဖြစ်သွားတော့အရင်ပြောရမှာအတိုင်းမသိဝမ်းသာမြည်ရပါတော့ဟုတ်ဒါပြောမှဆိုလို့ရှိရင်ဒါလေးရတာစိတ်ကောက်နေတာကိုမင်းညီမလေးတချင်းနဲ့ချော့လိုက်တယ်ပေါ့ဗျာမဟုတ်ပါသူလည်းချော့မှာမဟုတ်ပါကိုကပဲချော့နေတာအမြင်လေးအာမဟုတ်ပါသူလည်းပေါ့နော်အဲ့လိုမျိုးဟိုသူမိအိတ်တော်လေးဆော့ထားသူလည်းဝင်ကြည့်သွားတာခါမိုက်တေးပေါ့နော်အသေးလေးတောင်ပေးသွားတယ်အဲ့တက်သူနည်းနည်းလေးပေါ့နော်ကိုညီမလေးပြန်သတိရအောင်နေမှာပဲအော်ငါညီမလေးဆိုပြအဲ့တော့သူလည်းလှမ်းခွာနေမှာပေါ့နော်ဟာအဲအင်းလေးသူလေးရကြောဘလို့ပြောရမလဲအာရိုးရိုးရှင်းရှင်းလေးနဲ့ပေါ့နော်အဲ့လိုဟိုဘလို့ပြောရင်ရင်လေးလှကြတာပေါ့နော်အဲခုအင်းလေးသွားတစ်ချက်မှကြည့်ခဲ့အဲ့လိုပဲကမလေးရဲသဘောထားလဲပြေးဝါကြရပြောပြုံးပြုံးရှင်းရှင်းလေးသူတို့ကြည့်လိုက်မျက်နှာမှာအပြုံးလေးပြေးပြောလေအဲ့လိုအေးအေးချမ်းတယ်ပေါ့နော်အထီးကတော့အဲ့ကြောင့်အေးချမ်းတယ်ဆိုတဲ့အချက်လေးကိုသိချာယူထားပြီးတော့ကွာလဲအေးအေးချမ်းချမ်းလေးဖြစ်ရပါဘောအမြဲပြုံးရွှင်နေပြောပေါ့နော်အဲ့လိုလေးလွတ်လပ်လပ်နဲ့ပေါ့ပါတဲ့ကမလေးတယောက်ဖြစ်ပေါ့အင်းလေးသူလေးပေါ့အဲအဲ့လိုလေးဖြစ်တိတ်ဆောင်သွားပါအေးလို့ဟုတ်အင်းလေးသူပြင်မြန်လားဆိုတော့အာအင်းလေးသူလို့လည်းမြင်ပါတယ်မြင်ပါတယ်အင်းလေးသူချင်းရိုက်တာဆိုမြင်ပါတယ်ပေါ့ကိုင်းနိုင်ကမစရီယာမမိပါအမေဆုံးပြောတာမမီးဘူး။ तू ကလည်းဘူးနဲ့ပေါ့လေ။ကိုကဒါဆိုသူကဟိုဟာ။ तू ကဟိုဟာဆိုတမတမီးကဒါပါတော့။အဲ့တော့မစရမမီးမနေ။အမေလည်းပေါ့နော်ကိုကိုဆိုလည်းတကူကအငယ်ဆိုရှော့ပေးပါရဲ့။ तू ကလည်းဆုံးမအများပေါ့။အရန်စုပါလေ။နင်ဟွာဖြစ်ရောအစင်ကိုင်းငိုင်းမြန်ပြီးဟွာဖြစ်တယ်တမအဲ့လိုစိုးရစိုးပြန်ပြီးအဲ့လိုပြော။အာအမေကိုအကိုကြီးတက်လို့ပါပေါ့နော်။ချစ်ကြောက်ယူတယ်လေးစားပါပေါ့နော်။အဲဟာဟာ။ကိုကြီးနဲ့ကကျတော့ဘလို့သေးဆောင်လဲဆိုတော့ပေါ့ပါပါပဲ။ तू ကလည်း acting ကောင်းတယ်လीနော်။ acting ကောင်းတော့ तू ကလည်းတကူဆိုဘလို့ပြောမှာ serious ကြီးမလို့ပေါ့နော်တဘာဝ idea လေးပဲကြိုက်တယ်ဆိုတော့တဘာဝသူစိတ်ထဲမှာဖြစ်လာတဲ့ဟာထလုတ်တယ်ကိုရအဲ့လိုမျိုးပေါ့နော်အဲ့ထက်ကစက်ကွက်လေးဆိုပြီးတော့မတိုင်မထားဘူးအဲ့ရောက်မှထထပြီးတော့နှစ်ယောက်သားလေးညှိပြီးတော့ကိုကြီးအဲ့ဒါအဲ့လိုလိုမျိုးကိုကြီးကလည်းအေးနေအိမ်သားမှလုတ်လိုက်ဆိုပြီးတော့အဲ့လိုလေးစင်ပြေသွားတာပေါ့နော်အဲ့လိုမျိုးတိုတေမျိုး script ကြီးနဲ့လေအဲ့လိုရေးထားတာမရှိဘူးအကုန်လုံးပုံပေါ်ပါလေးနဲ့လေဟို writer မမေဘရနီကလည်းပေါ့နော်တော်တော့လေအဲ့လိုမျိုးပေါ့တဘာဝတကြနေပေါ့နော်တကယ်ကိုအင်းလေးရဲ့အရသာလေးပေါ့လေးရိုက်ထားတာပေါ့နော်ဟုတ်ကဲ့ပါအဲ့လိုသိတယ်လားဒီမှာဆိုလို့ရှိရင်
ပြောအောင်ဆိုတော့အပြင်အစင်လေးတွေအားတကယ်ကိုမှလေနူးနူးညံ့ညံ့မျိုးသမီးလေးတယောက်လေးတွေ့ရတယ်ဆိုတော့အဲ့နေထိုင်ပေးရစာကိုကိုယ့်ကိုဘယ်လိုမျိုးလေး train တာလဲနူးညံ့နေလားမမကိုကိုတော့နူးညံ့နေတော့မထင်ဘူးအဲ့လိုပြအောင်လေမနေ့တည်ငိမ့်နေရတာကိုရသိရမလားလှုပ်လှုပ်ရွာနေလေမရက်ခင်ချိန်တိောအာဟိုကားမှလည်းသိရမလားအင်ဂျင်နဲ့လေမရက်ခင်ချိန်တိောလှုပ်ရွာနေအဲ့လိုပဲအဲ့မှလည်းအင်ရီရှိရှိလေးဆိုဟာတည်ငိမ့်ရမယ်ဆိုပြီးတော့ခဏလေးပါတေးဆောင်တဲ့အချိန်လေးဆိုအဲ့လိုမျိုးတည်ငိမ့်ပြီးတော့တေးဆောင်ခွင့်ရပါအာမှတ်တရလေးကတော့ရှိရမှဗာဒါကြောကွာကို solo trip ပေါ့နော်တင်းနန်းကိုခွင့်တိုင်းပြီးတော့သွားလိုက်တာဆိုတော့လေအဲ့လိုမျိုးတယောက်တည်းတစ်ခါမှမသွားဘူးခကြီးပေါ့နော်အာဒီအခုကျတော့လေမြင်မြန်ပဲတော့တိတ်မကြောက်ဆိုတော့ပေါ့3ရက်လောက်ပဲဆိုတော့မြင်မြန်သွားလိုက်တယ်မေလည်းမပါဘောနော်ကိုဒီဟိုအဲဒီကမိတ်ကက်တို့ပေါ့နော်အဲ့လိုအမိုက်အကိုမိုက်နဲ့သွားလိုက်တာပေါ့နော်တယောက်တည်းလည်းဖြစ်တော့ဟို flight ကလည်းပထမဆုံးစီးပူတာဆိုတော့လေကြောက်တယ်ပေါ့နော်တယောက်တည်းကတကယ်မသွားဖြစ်တာအဲ့တော့နည်းနည်းလေးစိုးရိမ်နေပေါ့နော်အဆင်ပြေပါမလားမသိပေါ့နော်အမေလည်းသူ့အဆင်ပြေသွားရယ်ကိုကြီးကလည်းဟိုလိုလေးလေးမချောင်စီစဉ်မေးတော့လေအခုအဆင်ပြေသွားပါရဲ့ဟုတ်အချိန်အပြည့်ဘယ်လောက်ကြာခဲ့ကျားပြင်းလားကျားပြင်း3ရက်3ရက်4ရက်4ရက်လောက်ကြာလိုက်တယ်အေးအင်းလေးပါမယ်လေတွားရတာ2ရက်လောက်ရှိရယ်ဟောအရန်အေးရမမရတိလား9ရက်ဒီကနေမအေးပါဘူးဗောရန်ကွာအေးမှမရအဲ့အဲ့တော့အေးတာတော့ငါခဏနေပါလဲဆိုပြီးအနွေးရနှစ်ထည်နဲ့ပဲသွားလိုက်တာဟိုတော့ချမ်းလိုက်လားဆိုတော့လေပေါင်းရောက်တော့တယ်အာသူတို့ကအနွေးရအထူးကြီးနေအောင်အကြောင်းသိနေအောင်ကိုကအနွေးနွေးရလေပပလေးနဲ့ထည်တဲ့အဲမှာရောက်သွားပါနော်တိုက်လည်းမဲလာပါလေကျွန်တော်ကအရင်အေးရတယ်ဆိုတော့ကျွန်တော်ကပေါ့နော်ကိုကပေါ့ဒါအင်းလေးတူလေးတည်းဆောင်နေခေါ့ဆိုအင်းကြီးတူလေးတွေ့ရအဲဟုတ်တယ်ဘယ်လိုမျိုးဒီဒါလေးဦးကြီးတယ်ကဘယ်လိုဖြစ်နေရလဲမှန်အပြော်ဖြစ်စီရောအင်းကြီးကလည်းလက်တူလေးတွေတင်မလားလက်စခါဆိုတော့တော့ပဲပါလေအာရာတီတို့ကလည်းအရင်အေးနေပေါ့နော်အာပြော်ခလေးပေါ်မှာဆိုလေလေစိမ့်နေတအားတိုက်တာညနေစောင်းလာရင်ပို့ပြော်အေးရပြီးတော့ကိုကြီးရိုက်ရိုက်ရင်လည်းညနေစောင်းမယ်အင်းလေးမှာရိုက်နိုင်သလားအဲ့လိုနေဝင်စည်းစားလိုမျိုးလိုချင်လို့ဆိုညနေစောင်းနေပဲဖြစ်နေတော့အရင်အေးရမှာလူကလေဘယ်လိုဖြစ်ရလဲသလားရိုက်ခဏဤချိန်မှာလားဒီဟိုကလစ်ပေါ်မှာကုတ်ကုတ်လေးအေးလို့လို့လိုလေးဖြစ်ရင်အရင်အေးရသေးလားအရင်လဲတာရရနေသေးရတဲ့အတွေ့အကြုံလေးဝင်ရပါဟိုအားလေးသေးလားဘယ်လိုပြောရဒီမှာအလှတွေမိတ်ကပ်တွေပြင်ထားရမလားရိုက်ခဏီးဆိုလှေးစီးလိုက်တာကိုကျွတ်ဆုပ်ပြောဘယ်လိုကြောက်ဘယ်လိုကြောက်လဲဆိုမမရဟိုညနေတော့အင်းရနေပြီးတော့ပြင်ဆင်ပြီးတော့သွားပါနော်အဲဟိုရောက်တော့အင်းလေးမှာရဲ့အဖောင်နှုတ်ပြရပါရိုက်တော့လှေးစီးရလေးလမ်းမှာလေးနဲ့ဆက်သွားကုန်းတန်းရင်နဲ့ဆက်သွားဆိုလေစီလေဆက်လေစီရသိရမလားအကုန်လုံးကျက်စုပ်စမိန်လေးရဒီလိုတတရရလေးလောက်ထိုင်းဟောလေးရတိုက်လိုက်ရဆိုရင်ကပုလို့ဖလဲပြဲမှာမိတ်ကအတစ်စနဲ့ဟာလောက်ကြဆိုင်းရီလောက်ပါအောင်ကဲပါမဆော့ဆိုရင်လွင့်ငုံပြီဆိုရလေဟောလေမြန်လောနေသိရမလားညနေထောင်းနေဆိုအချိန်မီတော့ဆိုရလောကြအာစမိန်လေးကျက်စုပ်လေးဖြက်ဟာတော်တော်လေးပြောဖို့ကောင်းတယ်ဗောအမှတ်တရရအများကြီးရှိရဲ့ဟုတ်အင်းလေးမှာအစင်လေးရှိအောင်ဒီမှာအစင်လေးရှိရတယ်ဗျ။အစင်လေးတွေ။အစင်လေးကြည့်တဲ့ချင်းအောင်ရှိရတာ။ကိုကမင်းသားနေပြီးတော့အဲအပြုံး။ဟဲ့ဟိုမားလို့မတ်တယောက်နဲ့လေ။အစင်လို့စိုင်းရင်မအစင်အစင်လေးပြောရတာ။ဟမ်။အစင်ကငိုင်းပြည့်မနာဘူးမ။တိလား။အဲ့လိုပြောတာကိုကြီးကတကယ်ပြောလိုက်ရဲ့ဟိုတဲ့အီးပဲကွာဆိုပြောချာအာကိုကြီးဟုတ်ပါဘူးကိုကြီးကလည်းဘာလို့အဲ့လိုအမြဲရန်ပြင်တကြက်ကြက်နေသူများမတဲ့ဘူး။တဲ့တူနေပါတော့ပြောရမဆိုရင်အဲ့တော့ဒါကဘယ်လိုလဲလို့ပြောထားပြီအခုနဲ့စိတ်ထောက်ထားလို့စိတ်ထောက်တဲ့အကြောင်းအရာတွေဘယ်လိုလောက်ထောက်ထားကြလဲမမဟာဒါကတော့ဒီလိုရှိပါဘယ်လိုလို့ရှင်းတော့အဓိကတော့သိရမလားဟိုသူနဲ့ကစကားပြောမှအဲ့လိုမျိုးလေဘူးနဲ့ပေါက်ဆိုကိုကစိတ်ညစ်နေလို့ video call လေကိုယ့်အကိုနဲ့ motivation လေးရမလားဆိုစကားပြောနေချိန်မှာသူကဟေးဘိုင်းအေးဘာဖြစ်နေဘာဖြစ်နေအဲ့လိုပြောလိုက်လေတော်ကိုကြီးမခေါ်တော့ကိုပြောတော့ကိုကြီးကိုဆိုပြီးအဖုံးချအဲ့နေအဲ့နေတာမဆက်သွဲပြစ်တော့ကွာဒီလားစိတ်တော်ပြီးတော့လည်းပြန်မချော်ဘူးကွာလည်းသူ့သွားပြောမပြောအဲ့နဲ့နှစ်ယောက်ကအဲ့လိုမျိုးချော်ကွာအာနေကောက်နေတယ်အဲ့သူလည်းပြောညအာနေကောက်နေပါရဲ့လားတီးဦးလို့အဲ့လိုမျိုးအဲ့ဒါတော့ညစိတ်ကောက်နေတယ်အင်းလေးသူတွေရိုက်ပြီးတဲ့အချိန်ဆိုတော့ဘုခုအချိန်ဒီမှာဆိုတော့ဂျာမမနဲ့ပြေးလေဝိုင်းဟွန်းပြေးလေဝိုင်းပုံမှန်ရိုက်တာ၄ရက်လောက်ဆိုအဲ့လိုပဲရိုက်တဲ့အချိန်မှလည်းသိရမလားစကားများလိုက်ပြန်ဖြစ်လိုက်ပြန်တက်လိုက်နေအဲ့လိုမျိုးွာတိလားအားကြောင့်မို့ပြောလဲပြောရဲသူနဲ့လည်းအခုပြန်တွေ့ရတော့ဝမ်းသာမိရပါတော့နင်ပြောဟဲ့နင်မပြောတော့ငါနင်ကိုယူတွေ့ကြလားဆိုအခုကျပြန်ကျင်နေလားဟုတ်ဘူးသမီးမလုံးဆိုင်ရှိသေးရဲ့ပြန်ကျင်သေးဘူးပါတော့ရန်ကုန်ရောက်မှတွေ့ကြမယ်ငါကိုယေးဆိုရမနေ့ပြန်လာတယ်ဟာတော့ရတော့ကိုယ်တွေ့ပြန်လားတော့ပြန်မြောက်သေးဘူးအမှပဲကြံခဲ့သေးအဲရန်ကုန်ရောက်မှတွေ့ကြမယ်ပါတော့အဲ့လိုဆုံရမယ်လို့ပြောထားပါတယ်သူအဲ့လိုလူသူမအားဘူးဖြစ်အဲ့ဒီတချင်းလေးလက်ထားတာဆိုတော့ငါပြိတ်သက်ညံပြပတ်တော့ဘယ်လိုမျိုးလေးရှိလဲပြီးတော့ကိုကိုရိုင်း music video ကြည့်တဲ့ကောင်ဘယ်လိုလေးကြည့်နေရဟုတ်အဘလိုမျိုးလေးလဲဆိုတော့လေအကိုရဲခေါင်ကတည်ရမလားမိန်းကလေးအင်အားလူအရင်များရလေသူက fan girl လေးရအင်အားအရင်တောင်းလာဆိုတော့အကော့မတ်လေးမှာလာမဲ့ကြပါတယ်ဟဲ့ကိုမမလာသူဝင်တွေ့လိုက်တာပေါ့နော်အမ်ဗီရိုက်တာတည်တာမှမခံစားနိုင်ဘူးငိုကျင်လာပြီအဲ့လိုပြောကြပါတော့အဲ့တော့ fan girl လေးပဲသူရအရင်ချစ်တဲ့ fan girl လေးဆို
ဒါဟုတ်ပါဘူးလို့ MD ရဲ့ဒါပါသူတို့အမောင်နှမရေးပါလို့เนาะကျောင်းမရွေးပေးမယ်အဲ့တော့ဒါတော့ကိုယ်ကိုယ်တော့ဆိုဘလို့ရောင်းမှမျိုးနေမှာဖြစ်တယ်ကောင်းတယ်ဘုန်းဘဘာပြောလို့လဲဆိုတော့လေချင်မလူပြောကြီးဖြစ်မဲ့တယ်လေသူကြည့်ရပုံစံလေသူသူကတည်တဲ့အတိုင်းစိတ်ကဘလူမအောင်မသိပြောချင်မအတင်းပြောရဖြစ်လို့သူကโอเคပါရှင်အဲ့ဒီ music video လေကိုယ်ကဘာလို့မျိုးမှတ်ပြနေဖြစ်ခဲ့တယ်အာဒါမှတရားတော့တော်တော်ဖြစ်တယ်ဘာလို့ဒီတချင်းကိုအစအရန်ကြိုက်တယ်ပေါ့နော်အဲထွက်ကလေးကလေအဲ့ chorus ပိုင်တယ်လေပန်းလေးမွှေးရဲဆိုရယ်လေအဲ့နားလေးလည်းတော်တော်လေးနားထဲမှာစွဲရအခုလည်းမမတို့ကပါကြိုက်မယ်ထင်ပါတယ်အဲ့တချင်းလေးကိုလေနော်အဲ့ရမေမေရန်ကြိုက်တာဆိုတော့လေအဲ့တော့အဲ့တချင်းမှာပါလို့အရန်ပျော်တယ်ပျော်အင်္ဂလိပ်သူလေးပေါ့နော်အင်္ဂလိပ်သူလေးတစ်ဖြစ်လဲရိုက်ခွင့်ရလို့တော့အရန်ဝမ်းတာရဲ့လို့ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒီ music video လို့အားပေးကြတဲ့သူတွေတော့နော်မကြည့်ရသေးသူလေနေလေးဖြတ်ပေးပါဟာဒီ music video လေးမကြည့်ရတဲ့သူတွေလည်းပေါ့နော်ကြည့်ကြည့်ပေးပါနားထောင်ပေးပါလို့သမီးကိုရဲ့အတန်အရန်ချိုပြီး switch ဖြစ်ပါတယ်ပြီးတော့အဲ့ထက်မှတင်းဆောင်တာအင်္ဂလိပ်သူလေးကလည်းစစ်စရာလေးပါလို့စင်ကယ်လေးပါနော်ဒီလောက်ဒီမာလာဝင်းလေးဒီကအင်္ဂလိပ်သူမာလာဝင်းလေးကစင်ကယ်ပါလို့နော်ဇကားထဲမှာတော့အမြဲမင်းသားရင်တယောက်တယောက်မင်္ဂလာဆောင်ရပါတော့အပြင်မှာကျတော့အချေးရကံကံအဲ့တယောက်တယောက်ထဲပဲဖြစ်အမြဲ